မလေးရှားနိုင်ငံကမ်ပေါင်းဂျလန်ကပွန်ကစွန့်ပစ်ပစ္စည်းပြန်လည်အသုံးပြုရေးစက်ရုံတစ်ခုကိုရဲတပ်ဖွဲ့ကလွန်ခဲ့တဲ့တောက်ကြာနေ့မှာဝင်ရောက်စီးနှံမှုအတွင်းမြန်မာနိုင်ငံသား10ဦးအပါအဝင်နိုင်ငံเจ้าသားအယောက်တရာကိုဖမ်းဆီးနိုင်ခဲ့တယ်လို့ New Straits Times သတင်းဌာနကဖော်ပြပါရယ်။ရဲတပ်ဖွဲ့ဟာအဲ့ဒီစက်ရုံကိုမနေ့ကညနေဒေသ10ချိန်9နာရီလောက်မှာစီးနှံဝင်ရောက်ခဲ့တာဖြစ်ပြီးဖမ်းဆီးရမည့်သူတွေထဲမှာအမျိုးသမီး4ဦးလည်းပါဝင်တယ်လို့ဆိုပါရယ်။မလေးရှားနိုင်ငံ Phuket Aman CIND ဌာနရဲ့လူကုန်ကူးမှုတိုက်ဖျက်ရေးနဲ့ရွှေ့ပြောင်းနေထိုင်သူများမှောင်ခိုလုပ်ငန်းတိုက်ဖျက်ရေးဌာန ATIB SOM တပ်ဖွဲ့3ရဲ့လက်ထောက်ညွှန်ကြားမှုဖြစ်တဲ့ Sophian Santong ကတော့ဒီဝင်ရောက်စီးနှင်းမှုကိုစီလံခေါ်အလုံသမားဝင်ကြီးဌာနနဲ့တဘာဝပတ်ဝန်းကျင်ဝင်ကြီးဌာနတို့အတူပူးပေါင်းဆောင်ရွက်ခဲ့တာဖြစ်ပြီးဒေသခံအသက်60အရွယ်လူတအုပ်ကိုလည်းဖမ်းဆီးခဲ့တယ်လို့ဆိုပါတယ်။အဲ့ဒီအသက်60အရွယ်ဒေသခံဟာတရုတ်နိုင်ငံသားတွေအတွက်စစ်ရုံတည်ဆောက်ဖို့မြေနေရာငှားရမ်းပေးထားခဲ့သူဖြစ်ပြီးအဲ့ဒီစစ်ရုံကနေလျှက်စစ်ပစ္စည်းအစိတ်အပိုင်းတွေထုတ်လုပ်နေတာဖြစ်တယ်လို့သိရပါတယ်။တခြားဖမ်းဆီးရရှိခဲ့တဲ့သူတွေကတော့အသက်18နှစ်ကနေ39နှစ်အတွင်းရှိကြတဲ့တရုတ်နိုင်ငံသား19ဦး၊မြန်မာနိုင်ငံသား10ဦး၊ဘင်္ဂလားဒေ့ရှ်က62ဦး၊နီပေါ်နိုင်ငံသား2ဦးနဲ့ကမ္ဘောဒီးယားက10ဦးလို့ဖြစ်တယ်လို့သိရပါတယ်။ဆိုဖီယန်ရဲ့အဆိုအရဖမ်းဆီးခံရသူတွေထဲမှာအသက်16နှစ်အရွယ်မြန်မာနိုင်ငံသား2ဦးလည်းပါဝင်တယ်လို့သိရပြီးသူ့ကိုကောင်းမွန်ဖြတ်အမျက်ထုတ်နေတဲ့သူတွေစီကနေအောင်မြင်စွာကယ်တင်နိုင်ခဲ့တယ်လို့လည်းဆိုပါတယ်။ကနဦးစုံစမ်းစစ်ဆေးမှုတွေအရတော့ဒီစက်ရုံဟာစီးပွားရေးလုပ်ငန်းလိုင်စင်မရှိဘဲလဲပတ်နေတဲ့စက်ရုံတစ်ခုဖြစ်တယ်လို့သိရပြီးစက်ရုံလဲပတ်နေတာတစ်နှစ်ခွဲလောက်ရှိပြီလို့သိရပါတယ်။ရဲတပ်ဖွဲ့ကတော့ဒီအမှုကို ATIB SOM ဆိုင်ရာဥပဒေတွေအပြင်ရွှေ့ပြောင်းနေထိုင်သူများဆိုင်ရာဥပဒေတွေနဲ့ဆက်လက်စုံစမ်းစစ်ဆေးမှုတွေပြုလုပ်သွားမှာဖြစ်တယ်လို့ထုတ်ပြန်ထားပါတယ်ရှင်။